Jesus, the names and titles of Jesus, Paulino. Christo e mi nama miane, kumbu miyachao. Diniaro painte, no painte. Now, now song ba chalu shi a painte, pano di miare di Christo. Acham, palo sa diari acham a piere seni chalau doma pano. Piacham ku a di kulo chingbo Easter matangingli. လေးစံငါးရက်မှာကျမတို့ဒီဟာလေးကိုတနေ့တစ်ခုပေါ့နော်ဆိုတော့ဆင်ရင်တဲ့အချိန်မှာကျမအရန်သဘောကျလို့အားလုံးအတွက်ပြန်ပြီးတော့ရှယ်လုပ်တာဖြစ်ပါတယ်။နောက်အရင်ပြောခဲ့ဘူးသလိုပဲပေါ့နော်ခရစ်တော်ဟာကျမတို့အတွက်အများကြီးရနိုင်တဲ့အကြာရှိတယ်လို့ကျမအရင်ပြောတော့လည်းပါတယ်ပေါ့နော်ဒါပေမဲ့ဒါကြောင့်မလို့ဒီကောင်သူ့ရဲ့အမိပေါ့နော်သူ့ရဲ့ခရစ်တော်ရဲ့နာမည်တွေနဲ့ပုံဘုတ်တွေကို
ကိုယ်ပါကိုယ်တွေ့ကြုံနေတဲ့အများကြီးတည်လာမယ်နောက်တခြားနေရာလည်းပို့ပြီးကြားလာရလိမ့်မယ်လို့ကျွန်မမျှော်လင့်ပါနော်နံပါတ်နံပါတ်1အနေနဲ့ဆိုရှင် ရာတင်စာအော်ခေါ်ကြတာဖြစ်တယ်เนาะအဲ့တော့ဒီကျမ်းကျမ်းချက်လေးမှာဆိုရှင်ကျွန်မဖတ်ပြပါမယ်ဖိလိပ္ပိအခန်းကြီး2ငယ်17နဲ့18မှာဆိုရင်အကြောင်းမူကားကောင်းကင်တတော်ဝါမြေကြီးတတော်ဝါမြေကြီးအောင်၌ရှိသောတတော်ဝါဒီဟုသောခတ်သိမ်းသောတတော်ဝါတို့သည်ယေရှု၏ဘွယ်နာမကိုထောက်၍ယေရှုသည်သခင်ဖြစ်တော်မူ၏ဟုနှုတ်နှင့်ဝန်ခံသမျှ တဖြင့်ခမည်းတော်ဖျားဤဘုံတည်တော်ကိုထင်ရှားစေမိကြောင်းဒီเนาะဒါဒီမဒီကြားချက်မှာဆိုလို့ရှင်သခင်ယေရှုကသခင်ဖြစ်တယ်ဆိုတာကိုပြောခဲ့တယ်နောက်ပြီးတော့ရိုးရိုးချမ်းခုနပြောတဲ့သခင်တွေလိုမဟုတ်လူတိုင်းကဒူးထောက်ရမယ့်သခင်ဖြစ်တယ်လို့ပြောခဲ့တယ်เนาะဒါကြောင့်ဒီချက်ကလေးကိုကြည့်ခြင်းအပြင်ကျမတို့တုံ့ပြန်မယ်ချက်ကလေးကဆိုလို့ရှင်เนาะဘဝရဲ့အတ္တတာမှာအမြဲတမ်းသခင်ယေရှုသာလင်
ကိုသခင်လို့ထားမယ်ဆိုရင်ကျမတို့အမြဲသိရှိလာနိုင်တာဖြစ်တယ်တဲ့နော်နောက်ဒုတိယနံပါတ်2ချက်ကလေးကဆိုရှင်เนาะမဆာယကက်တင်ရှင် အဲ့ဒါဆိုလို့ရှင်ဒီဖြစ်ပျက်ကလေးကဓမ္မသစ်မဆခင်လေးမှာဖြစ်တယ်ဓမ္မသစ်စပြီးတော့နောက်ဘုရားသခင်ခရစ်တော်ကြွလာတဲ့အချိန်မှာဆိုရှင်ဒါဖြစ်ဆုံးခဲ့တယ်เนาะဒါတောင်းဓမ္မသစ်မှာကြတော့အနွိုက်တက်ဝမ်ပေါ့เนาะဘိသိက်ရှိတဲ့လူလို့အချိန် 53 ဝိညာဉ်တော်နှင့်၎င်းတကောတော်နှင့်၎င်းနာဇရဲမြို့သားယေရှုကိုဘိသိက်ပေးတော်မူသည်ဖြင့်ထိုသူသည်ဖျားခင်၏ခွင့်တော်နှင့်ဂျေဆုပြုလျက်မာနနှင်းဆဲသောသူအပေါင်းတို့အားချမ်းသာကိုပေးလျက်လှည့်လည်တော်မူ၏ဒီမှာဖျားခင်ကိုယ်တော်ကခရစ်တော်ကိုသခင်ခရစ်တော်ကိုဘိသိက်ပေးခဲ့တာဖြစ်တယ်နော်ဒါဖို့ကျမတို့ကဆိုလို့ရှိရင်ဒီ ဖျားရဲ့ဘိသိက်ရတဲ့သခင်ယေရှုအတွက်ကျမတို့သခင်ယေရှုဆိုတာကျမတို့ရဲ့နော်ဒီဘိသိက်ရတဲ့လူဟာဆိုရင်ယစ်ပြောဟိတ်လည်းဖြစ်တယ်ပြောဖက်လည်းဖြစ်တယ်ဘယင်လည်းဖြစ်တယ်နော်သခင်ယေရှုဟာဒါကြောင့်မလို့သခင်ယေရှုရဲ့ရည်ရွယ်ချက်အတိုင်းဖျားရဲ့ရည်ရွယ်ချက်ကိုသူကလာပြီးတော့ပြည့်စုံအောင်ပြုလုပ်လှုပ်ဆောင်ပေးခဲ့တယ်လို့ကျမတို့ကလည်းဖျားရဲ့ဘုန်းတော်ထင်ရှားဖို့သခင်ယေ
ညီတဲ့ချင်းရဲ့ရှင်ဟိုဟေ့ပြဲမှာဆိုရှင်တည်တဲ့အတိုင်းမဲ့တော့เนาะပြီးဆိုတာဆိုလို့ရှင်ရှယ်လောမ်ကနေဟိုပြန်ထားတာဖြစ်တယ်เนาะအဲ့ဒါဆိုရှင်အဲ့ဒီပြီးရှယ်လောမ်နဲ့အတိတ်ပဲဆိုရှင်ညီတဲ့အချမ်းဓမ္မကရာရာမှာပြည့်စုံခြင်းတော့တစ်လုံးတစ်ဝတည်းပြန်လဲပေါင်းစည်းခြင်းเนาะတစ်ခုမှမကြံဘဲနဲ့ရာရာတိုင်းမှာစိတ်သက်သာရပြီးတော့เนาะစိတ်ကျေနပ်မှုနဲ့ပြည့်စု
Jemaah, ada ni iwa
chain ma pia pia ne jamaro winyin a phin kwe kwa khan ge ya le da ba me yesu a phin pyan le pi lo jamaro set ta kwin ya shi ye da la mo phya khin da lin a di sit man de ngin de chin ko jamaro pyan pi lo pe nai na phit de no da chaung mo lo di phya pe de ngin de chin a le di ma shi de christian de ti ma ba no ko khan sa ya da ha ba ne ma ma tu be ngin lok ya ngin de chin ne ma tu Say Pujin Loran Pulumia, two at two is in it, Ninte Chimubono, Tilumu Hau, Jamara Rapiasia Yalu Lupite, Dazamlo Jansa Pamesui, Isaiah Go Chow Masui, a Tugua Payan, Chow Muga, Nado Po, Dungago Pamimi, Nado Tahu Bero Mui, Ninte Chin Shin, who call what the Mochingo Kanda Mulemi, Naku Sapame. Turuajin, Kayan Pujingo, Nyense Tato Turodi, Mingla Shijai, Jamuga, Toturodi, Piat King, Taro, who call a jingle Kaya Jalata. And Jamu Chimara Solution, Hala. The Piaga Tinin Dechin, which Mara Beer Dacha, Eddie Nin Changingo Yabo, Jamara, Mie Piane do, Pianle Ponsa Jama Pite, not Jamaro Poma, Kauna, Lotte Lupi, Macauna, Lotte to Lube Pipi. သူတို့ရဲ့စိတ်ချမ်းသာအတွက်သူတို့ရဲ့စိတ်ငြိမ်းချမ်းခြင်းရဖို့အတွက်ကိုကျမတို့ကလှုပ်ဆောင်ရမှာဖြစ်တယ်ဒါလွယ်တော်မလွယ်ဘူးဒါမဲ့ဒီလိုငြိမ်းချမ်းခြင်းကိုလှုပ်ဆောင်နိုင်ဖို့ကျမတို့ဖျားရှာခွန်အားယူပြီးတော့လှုပ်ဆောင်ကြရမှာဖြစ်တယ်နောက်တစ်ချက်ကဆိုလို့ရှင်နံပါတ်၄နံပါတ်၄က only begotten son တပါး ဒီတော့တာရောနော် ယောဟန်ရှင်ယောက်ခရင်ခန်းကြီးတုံးငယ်၁၆အတူကွာဖရာအောင်ဖျားခင်ဒီမိမိ၌တပါးကြီးတော့တားတော့စွန့်တော်မူသည့်တိုင်အောင်လော်ကီသားတို့ကိုချွတ်တော်မူ၏ဒါကတော့အလုံးသိပြီးဖြစ်ပါတယ်နော်ဖျားခင်ကသူ့ရဲ့အမတန်ပြင်းပြတဲ့ချစ်ခြင်းမေတ္တာကိုလူတွေအတွက်နော်အမြင့်မြတ်ဆုံးနဲ့သူ့ရဲ့တန်ဖိုးရှိဆုံးဖြစ်တဲ့ခင်ယေရှုဘောတားတော်ကိုပူဇော်ဆက်ကပ်ပြီးတော့ကျွန်တော်တို့အတွက်ပြုလုပ်ပ
ဖြစ်တယ်เนาะအဲ့လိုမေတ္တာမျိုးလဲကျမတို့အတူများအပေါ်မှာထားနိုင်ထားထရအောင်ကြိုးစားရမှာဖြစ်တယ်တဲ့เนาะနောက်တစ်ချက်ကတော့နံပါတ်5နံပါတ်ကသခင်ယေရှုဆိုလို့ရှိရင်လေ ဘယောဟိတ်ချီဖ်ပရိုဟိတ်ကဘယ်ပရိုဖက်ကဘယ်ဝင်လို့ရတယ်ပေါ့နော်အဲဒါပေမဲ့သခင်ယေရှုလောကကတိုင်မှာအသက်ဆုံးလိုက်တဲ့အချိန်မှာပဲဒီလက်ကရက်ခွဲသွားတဲ့ခါမှာအဲအဲ့ဒီနောက်ပိုင်းမှာကျမတို့ကဖျားသခင်နဲ့တိုက်ရိုက်ဆက်သွယ်လို့ရသွားတယ်ဒါကြောင့်မို့သခင်ယေရှုကဆိုရှင်ဒီဟိုမှာဟေဘရဲဝါစာခိုင်းချောင်းငယ်ဆက်ချက်ဒူကဖျားအောင် မလခိဇေဒနီတူထာဝရယေဘုယျဟိတ်မင်းဖြစ်တော်ငါယေရှုယေရှုသည်ငါတို့အတွက်ထိုအတွင်းရက်သို့ရှေ့ဆောင်၍ဝင်တော်သူဖြစ်တော်မူ၏တဲ့ဒါကြောင့်မလို့ယေရှုဟာဆိုလို့ရှင်ထာဝရယေဘုယျဟိတ်မင်းကြီးဖြစ်တယ်ဆိုတာလေဒီမှာပြောထားတာဖြစ်တယ်เนาะဒါကြောင့်မလို့ဖျားသခင်နဲ့ကျမတို့ကဒိုက်ရိုက်ဆက်သွယ်ခွင့်ရတဲ့အတွက်ကြောင့်ဖျားသခင်ကိုအမြဲပြေးပြီးတော့ခိုးလုံရမယ်ဖြစ်ခိုးလုံမယ်
ကျွန်တော်တို့ရရှိနိုင်မဲ့အခြေအနေကိုကျမတို့အမြဲပေးတာဖြစ်တယ်နောက်တစ်ခါကျမတို့ဟာလည်းရပြောဟိတ်ဖြစ်တယ်เนาะရောယယ်ပရီစ်ဟုဒ်လို့ပြောထားတယ်เนาะကျန်ချက်တကူမှာအဲကြောင့်ဖြစ်တဲ့အတွက်ကြောင့်ကျမတို့ဟာဆိုလို့ရှိရင်လည်းဝိညာဉ်ကိုရစ်ပူဇော်ပြီးဆိုရမယ်အတိတ်ဘယ်ကတော့ဟိုနေကျမတို့ကပြည့်စုံစွာကျမတို့ရဲ့ပြည့်စုံစွာအသုံးခံပြီးတော့ဗောနော်သခင်ယေရှုကိုချီးမွမ်းခွန်
mian kong piu a me chi mwa ma phit de de no naw ta khu a tama chao rose of sharon ai ai ha ga ra chan chak le ho apo ha chip pha me chma di yu yan ya nin si pwin kwin pye nai paot daw nin pwin myat da phit ba yi no english ma ro I am a rose of sharon a lily of the valley ai ta chin no chu le cha mwa no a lily of valley so အဲ့ဒါဆိုပါလို့ဆိုအဲ့ Sharon ဆိုတဲ့ပန်းလေးရဆိုလို့ရှိရင်ဒီတောင်ချိုတောင်ချားမှာပေါက်တဲ့နှင်းပန်းလေးတွေလိုပဲပေါ့နော်နှင်းပန်းလေးတစ်ခုပဲဖြစ်တယ်
ตัวนี้มาเลยใช่ตัวเราสูอันเป็นธรรมมวยเฉยเนี่ยอันนั้นใช่เนาะเอ๊ะข้าสูรู้เฉยแต่ชาวโมงที่เชื่อมาเราตัวอาตาเยี่ยชาลาพี่เด้ที่รู้แบบคิงครีตอยแต่ที่อาสูรู้เฉยมวยเด้ปั้นเลยรู้แบบอันนี้มวยเฉยพี่รอนั่นเป็นอันนี้สัตว์ที่ชาวโมงที่เชื่อมาแต่คิงอยู่ติดซาบีพี่เกล้าพี่เด้เนาะแต่จำรู้เชื่อมารู้ข้าสูรู้เฉยเลย เอ้ยอากาศจันทร์สูงเอเป็นงานที่กูครีดอดีงานรู้กูชิดตัวมุดอาพิมพ์พี่อาทิตย์เชี่ยวหน่ายมวยจันทร์ตัวนั้นสิ่งจริงค่ะกูบอกกูสักการ์ยี่ปุ่นสูงเลยงานรู้จะสิ่งเราไม่ได้นิจูสิ่งเราที่มีตาเดียวหน่ายจริงเลยจ้าล่ะเอเป็นคันยังไงนี่มาพิจารณาสูรุจินาเนาะพี่อาทิตย์เชี่ยวสูงเอ็มเดนมวยเรื่องจริงเนาะยาเสพกูบอกกูสักการ์ปุ่นสูงอ่ะแม่ ผู้ชมเมื่อสักครู่ก็สุขใจกันสักครู้ว่าขณะก็สิ่งก็คนรู้ปุ่นยี่ก็คงบ่าวบ่เนาะเอร่าก็สักครู้ผู้ชมบีร์ก็พี่อาทิตย์มีจ้ามาจริงเลยอ่ะแม่บ่เนาะนัดคู่อันนั้นบักคนนี้ก็วันเดอร์ฟูลคอนเซิลเลอร์เนาะวันเดอร์ฟูลคอนเซิลเลอร์สุดท้ายมีบ่ได้มีแบบบ่เนาะจังสัตว์เชฟพามีอิซายาห์9:64เนาะ ทว่าดูดีโอโซจินอาณาเซชิเลมีนามารมุกาอันอบเวตามินเบตโกจิดอร์พยาธิคินทาวยาพะยินเดชินชินฮุคอวตโมชิงโกคันดอมุเลมีอิงลิโนมา and he will be called wonderful counselor บ่เนาะคอนเซลเลอร์สุราตามเยชูอาจารย์ยูยูคอนเซลเลอร์ลูเรย์บ่เนาะพิจารณาชินตัวไปตามินส่วนนี้เรื่องลูมิโอยูยูลูมโฮตัว divine divine counselor สุรจันอันอบเว ที่มาเรียกเจ้าท่านเลยอ้าวเว้ยเนาะไต่เป็นพอไต่เป็นแบบพยายามพิจารณ์ลูกเจ้าท่านไปเลยเนาะจะมารู้ว่าชีไม่ยุ่ยนิยามไม่ยุ่ยพามาสู่ฮัลล์พูดหาบิดอ่ะที่เขียนชื่อเนี่ยตัวบิดอ่ะพิจารณ์ลูกยาไต่เป็นลูกยาเลยไต่เป็นแก่ลูกเชนเลยมันกันเนาะจันยันนี่ตุนเดนเจตีลำพิจารณ์เนี่ยสมพิจารณ์เนี่ยสมพิจารณ์เนี่ยกุญย์มาจากจินลูกจะมารู้ว่ายามาพิจารณ์แต่จะมารู้ พี่อาเอ็งเนี่ยมีกูซาบะพี่อาเขียนชื่อมีกูซาบะเนาะนั่นนับถือค่ะพี่อาเอ็งลูรอนเนี่ยไล่หนึ่งเนี่ยเงี้ยงกูเลยพี่อาเสียตังอยู่บะเนาะปัสสาวะใครพี่อาเป็นแม่ชูรัวไล่ไม่รู้ชื่ออะไรสิ่งใดบ่เนาะจะมาเรื่องการพิจารณาบ่เลยเกี่ยนัดคู่อาร์เนาะนั่นไม่ใช่ก็เป็นเดอเลตมาบ่เนาะโอ้จังสารมาสูสีเนาะเสจ้าวรายเอ เลตมาบ่เนาะคิดชื่อดูพี่เกเรตันนี้ฮะพี่เนาะเสจ้าวรายที่สาวเด็ดพันเซนเนี่ยดูพี่ว่าพี่เนาะชิมากูเช่าตัวมาตัวดีเลตมาหมดล้อลูกพี่จ่าเร่นัดก้าจอห์นวันทรีมาส่วนโตนกว่าโตดีข้าเต็งโตยาดูกูพันเซนโตมุอีพันเซนโตมุจินเนี่ยเก่งลุเลียพี่โตยาจงคุ้มยามชีเนาะเอร่าอุจิจิอาพี่คิงครัวสุรุษินเลยโอ้ โอ้ซาอารมณ์เล็กที่มาวะเนาะนกบัตรสัตว์คิงเยชูโอซาโอคอร์รับพี่เด้อสุรอันมาตัวหาสุชินยายาอารมณ์พันสิ้นชินเนี่ยมาเลยไปเนาะแต่จำรู้คิงเยชูอาจจะนกเดียวพวามาไม่รู้อัตตาเรียวเพศชินบีรอพยายามในงานด้วยกางสุ่มพี่เราจะมารู้ลบีเมสุราอูจะมารู้ลบีจิงเลยเล็กขันจามาพี่เด้อเนาะโอเคน้ำมันไหนอาสุยนกบัตร นกบัตรพยาวจอห์นวันวันสาวนายนกบัตรสีนกบัตรดีพยาธิคินเนตูสีนกบัตรดีเลพยาธิคินพิจารมุยกูน่าเปรียบทายได้ไหมเนาะนกบัตรพยาธิคินชูพี่เด้ตัวสุพยาธิคินสีเด้พยาธิคินพยาธิคินเนพี่เด้เนาะเชียงยองคันยี่ติมาสุรุษิมโอพยาธิคินสุรุษิมลูเรโอตูเบลโลเลสุราโอคินเยชูอาพิอัมยาอีพบยาเกจิมพี่เด้เนาะเนาะพระพยาธิคินเนาะตะโกโรนั่นเชิงจิน ยังเป็นยาเจสุรอชิชิมยิ่งตัวเส้นนั่งลงเนาะเนสเนาะที่เยชูอาพิอาลงพิอพยาบีรอจมารู้สัตว์เกล้าพิเตเนาะวัดสุดสกลงอันที่ใดโอสกาบอนสกลงหาสุชินสัตว์มูโกลูกเดียพิเตที่รูปแบบที่เยชูอาพิอันเนจมารู้สัตว์มูโกลูกเฮเดเนาะที่เยชูอาพิอันติจาร์เกเรียสุรุษินเนาะอ้าวไปกลางล่ะอ๋อ พี่เด้อนาตัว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 
okay, Emma, chance chance lay chabon, no, paya,
Yeshuga, Nadi, Lanki Pi, the Majale Pi, a Telepi, Nago, me, my puli, Bedumia, Kimito, Tando, Miawa. Okay. Ella got Kinshua, who Toma Oli, Piora Pidino, yet though to Mayo Musura to Eman Piopia Pidino, Kinshua to go do, no Lanki Pite, Cha, Dimapiota, and Lanki Lepid, the Majale Pite, to go. บ่วางปิดละရှင်บลูก็ขมี่รอเมียวนอกตะคาตะชาลั้นนี่อาลองอ่ะสรุษิ่นเนี่ยเตจิมาเว้ซုံးเนี่ยเนาะนอกตะคาเตจิ้นโตบ่ဟုတ်ปัจฉิชิ้นมาเว้ซုံးชုံးเนี่ยตุดาลินลังคีสิเตซอผิดเลยซอเปียวท่าเลยนอกตะคาทรูทอมันเตียผิดเลยเนาะจีซัสก็สรุษิ่นตะแกปิดสုံးเนี่ยมาตุ๊ยอมันเตียบลูเลยซอผิดสုံးเลยไข่ขั้นเนี่ยอาโกหลอกเตอยาตะคูผิดเลยเนาะนอกตะคาตูอ่ะไลฟ์อัตตะผิดเลยอัตตะซอ เยชูရဲ့အသက်ရှင်ခြင်းယေရှုဟာအသက်ရှင်ခြင်းကျွန်တော်တို့အရင်မြစ်ဖြစ်တယ်เนาะနောက်တော့သူ့ရဲ့အသက်ရှင်ရာဆိုကျွန်တော်တို့ရွေကျက်ပြည့်စုံနေဖြစ်တယ်ယေချင်းရှိတဲ့အသက်တာကိုပေးနိုင်တဲ့သူဖြစ်တယ်เนาะဒါကြောင့်မလို့သူ့အာကိုပဲဆိုလို့ရှိရင်ဒါကြောင့်မလို့ယေရှုတပါးဒီမှာကျွန်တော်တို့ကယ်တင်တဲ့သခင်ဖြစ်တယ်အဲ့ဒီခင်ကိုစိတ်ထဲမှာမှန်ကန်သောမှန်ကန်ခိုင်မာတဲ့အသက်တာတစ
Aunty then goes army. Now the car, now the car, bright morning star. So a motauje, no? Motauje as Russian, the Chapaya, Revelation 22:16, Mazoe. Nga Yeshu di, tundao to, motauje le pshi e, no? Aima solution, no? Di Piade Jama solution, now soon come out, can show up, to go to, motauje, evening star, look yogere. No, any evening stars are Venus Cho, diga, pure up here. Venus Cho also shin, nebulo shin, tutia niama shiva, nene to a needed to a jamro to a tomb, tau so pite, tau basom pite. Tadamlo yinkito also in key to a luria ti, Venus Cho, chibiro, key to a chai, no, key to a chai. Tadamlo, oh, ti, tutia, who are bonos. 2 Peter 1:19 မှာလည်းဒီလိုပဲပြောထားတယ်ထိုမှာတပါသာရွေ့မြဲမြံသောအနာဂတ်စကားတော်သည်ငါတို့၌ရှိသေး၏စိတ်လုံးထဲ၌အာယုံတက်၍ကျင်းဤပေါ်ထွက်သည့်ကာလတိုင်အောင်ထိုအနာဂတ်စကားတော်ကိုမှောင်မိုက်ရိုက်၌သူနှင်းသောစီမိကဲ့သို့မှ၍တင်တို့သည်အမိပြုသင်၏ဒီဟာလည်းဒီကျဲကိုပြောဆိုလိုထားတာဖြစ်တယ်နော်ဒါကြောင့်မလို့ကျမတို့ဘုရားမှာမှောင်မိုက်ကြတဲ့အချိန်မှာဆိုလို့ရှိရင် ခင်ယေရှုသားလည်းအသက်တော်ဂျူးနာနဲ့ကျမတို့မျှော်လင့်ခြင်းပေးမယ်ပြီးတော့ဘဝတက်ကိုရှေ့လန်းပြီးတော့ရှောင်းလန်းနံဘဝတို့ရှေ့မှာသူကလမ်းပြသွားမယ်ဖျားခင်ဖြစ်တယ်နော်နောက်တစ်ခုဆိုလို့ ဘာတကားဟုဆိုပြန်ကြ၏သို့တော်လေပညာတရားသည်မိမိသားတို့တွင်ကဲ့ရဲ့ပြည့်နေခြင်းနှင့်လွတ်သည်ဟုမိန့်တော်မူ၏အဲ့ဒီမှာဆိုလို့ရှိရင်အဲ့ဒီအချိန်တုန်းကခင်ယေရှုဟာဆိုအခွန်ခံနေအပြစ်သားတွေနဲ့တငယ်ချင်းဖြစ်တယ်မိတ်ဆွေပေါ့နော်အဲ့လိုဖြစ်တယ်လို့ပြောခံခဲ့ရတာဖြစ်တယ်ဒါပေမဲ့တကယ်တမ်းကျတော့ခင်ယေရှုဟာဆိုလို့ရှိရင်အသက်ကြီးသူဖြစ်ဖြစ်ငယ်သူဖြစ်ဖြစ်မတန်
ဒီနေ့ဒီနေ့ကျွန်တော်တို့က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 
ဒီမှာဆိုရင်တော့ဒီမေတ္တာဖြင့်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 ဒီမ
Nathaniel exclaimed, Rabbi, you are the son of God, the king of Israel. Johan, Nathaniel
ဒီဘာမှလုံးမှာတော့ရှင်ဘီရင်လို့ပြောတာဒါပေမဲ့ဟိုမှာတော့ရာဘီလို့ပြောထားတယ်เนาะအဲ့ဒါဆိုလို့ရှိရင်တော့ဒီရာဘီဆိုတာဟေဘီယားစကားမှာဆိုရှင် my great one, my master, my teacher ဆိုတာကျွန်တော်တို့ရဲ့အကြီးမြတ်ဆုံးသူကျွန်တော်တို့ရဲ့ကျွမ်းကျင်ပြီးတော့အမှန်တန်ကျွမ်းတဲ့ဆရာကြီးပေါ့เนาะကျွန်တော်တို့ကိုတီချာဆိုတော့ကျွန်တော်တို့ကိုသင်ပြပေးတယ်လို့ဆိုလို့ဆိုလို့တာဖြစ်တယ်เนาะ ဒါမဲ့ခင်ယေရှုကတော့သူ့ကိုရာဘီလို့ခေါ်တာကိုမကြိုက်ခဲ့ဘူးတဲ့သူကသူ့ရိုးရိုးတင်တဲ့လူပဲဖြစ်ခဲ့တယ်ပေါ့နော်ဒါခင်ယေရှုကဖျားဆီးရနေပြီးတော့လာတဲ့အရာတွေသူကြားရတွေကတိရတဲ့ဟာတွေအားလုံးကိုသူကနှီးမျိုးစုံတဲ့လူတွေကိုတင် ခံယူပြီးတော့စိတ်နဲ့ဝိညာဉ်ကိုကျမတို့ပြောင်းလဲအောင်လုပ်အောင်မှာဖြစ်တယ်ဆိုလို့ကျွန်တော်တို့ပြောတဲ့သင်ပေးတဲ့ဟာတွေကိုလိုက်နာနာခံမှာဖြစ်တယ်လို့ဆိုတာပေါ့နော်နောက်တစ်ခုကနံပါတ်14ကအီမန်နျူအယ်โอเคငါတို့နှစ်အတူရှိသောဖခင်เนาะအပေါ်ကတစ်ခုကိုဖတ်ရအောင်သူတို့သမီးကညာသည်ပရိသတ်တွေယူ၍တားရောက်ကြောကိုဖွားမြင်လက်တံထို့သားကိုအီမန်နျူလအမည်ဖြင့်မှတ်ရလက်တံ နောက်တစ်ခုအောက်ကဂျေနက်စစ်28:15နဲ့ဖတ်အောင်ငါသည်သင်ဘက်မှာရှိ၏သင်သွားလျာရာ၌ငါစောင့်မှမည်ဤပြည်သို့တပံဆောင်ခဲ့ဦးမည်ဂတိထားသည့်အတိုင်းမပြည့်စုံမီသင်ကိုငါမဆွန်းဟုမိန့်တော်မူ၏နော်အီမန်နျူအယ်ဆိုတယ်တည်တဲ့အတိုင်းမှာနော်ဟေဘဲဘာသာမှာလာတယ် God with us ပေါ့နော်ကျွန်တော်နဲ့အတူရှိတော့ဖခင်နော်ဖခင်ကခုနပြောအရင်နဲ့ခုနကပြောတယ်လူတွေကိုအယမ်းချစ်တဲ့အတွက်ကြောင့်နော်သူဖြစ်ချင်ဆုံးကလူတွေရဲ့အတူပြန်လဲရှိခြင်းဖြစ်တယ် ဒါတော့ဒါဝုဒ်ခင်ယေရှုအဖင်တဖန်ပြန်ပြည့်စုံခဲ့တယ်နော်အဲ့ဒီမှာဒီမှာအမဖျားခင်ရဲ့အဲ့ချင်းချင်းကြောင့်သခင်ယေရှုအဖင်ကျွန်တော်ထူးခြားစွာကျွန်တော်တို့မှာဖျားခင်ကအထဲမှာရှိတယ်ကျွန်တော်တို့လည်းအတူရှိတယ်အဲ့ဒါကိုကျမတို့ကအမြဲတတိရပါနော်ကျမတို့ကယိုယိုလူမဟုတ်ဘူးနော်ကျမတို့ခရိယံဖြစ်ပြီးဆိုရင်ကျမတို့ကမတူတော့ဘူးနော်တခြားလူတွေနဲ့မတူတော့ဘူးကျွန်တော်ထဲမှာသခင်ယေရှု
mara pha so tu raba atat ta twa a lin phit si ya me no a ra so shin phaya thakin twa a mye phit si chin phit de no ba so thu cha le so ra ba ho so lo le so lo shin no jma ro ho tacha ra ne ba kwa le so shin ti ye time bo no jma ro phaya pyo de saka ko le cha nai ne phaya lan pya ra ko le jma ro lak khan lo ya de no na bro ho ဖျားရဲ့တုန်သင်ချက်တွေကျမတို့တုန်သင်ပေးတာတွေမခသေးဘဲနဲ့သူကအတွင်းထဲကနေစိတ်နှလုံးထဲကနေကခွဲလုတ်ပေးတယ်ပြပေးတယ်เนาะကျမတို့အတွက်ခံစားမှုမှလည်းသူကလာပြီးတော့အကုန်လုံးလမ်းပြသွားတာဖြစ်တယ်เนาะဒါကြောင့်မို့ကျမတို့ကသူများနဲ့မတူထူးခြားတဲ့အချက်တွေကျမတို့မှအများကြီးရှိတယ်ဆိုတာဆိုလိုတာဖြစ်တယ်เนาะအဲ့ဒါတွေအားလုံးကျမတို့အထက်မှာသိနေတယ်ပေါ့เนาะအဲ့ဒါကိုဆိုလိုတယ်နောက်တစ်ခုကဆိ
ကျွန်တော်တို့ရှုကလည်းမင်္ဂလာဆောင်လူလင်ကိုသူ၏အပေါင်းဖော်တို့နှစ်ခွာရွေယူသွားသောအချိန်ကာလရောက်လိမ့်မည်ထို့အခါသူတို့သည်အစာချောင်ကြလိမ့်မည်နော်ခင်ရှုအဲဒီအစ္စရေလရာသူတို့သူတို့ဒီဟိုတော့သူတို့သားဆိုရဲသူတို့ရဲ့အဓိပ္ပာယ်မှာသူတို့ကဆိုလို့ရှိရင်လူနဲ့ဖျားရဲ့အတွင်းကြကြနော်ရှင်ဤဆက်ဆံမှုချင်းချစ်ခင်မှုကို ဒီစကားနဲ့သူတို့ကတုံးတယ်သူတို့သားဆိုတော့เนาะအဲ့ရင်တော့ဆိုလို့ရှိရင်เนี่ยသူတို့သားနဲ့သူတို့သမီးอ่ะဆစ်ဆက်ပြီးလို့ရှိရင်အချာကြီးပဲအချာကြီးပဲတူတူမနေရဘူးเนาะဒါပေမဲ့အဲ့ဒီအချိန်မှာအဲ့ဒီသူတို့သားကဒီသူတို့သမီးအတွက်เนาะလိုအပ်တဲ့အချိန်နေအားလုံးကိုကူညီရတယ်အန်ရရလည်းကာကွယ်ပေးရတယ်ဖြစ်ဖြစ်စည်းပြီးတော့ပံ့ပိုးပေးရတယ်လှုပ်ပေးရတယ်အမြဲတစ္ဆာရှိပြီးတော့ ချစ်ပြီးတော့လေခတိပြုထားရတယ်เนาะဒါကြောင့်မလို့အဲ့လိုစိတ်ဆက်တာအချာကြီးပြီးတော့ပြန်တွေးတဲ့အချိန်မှာဆိုလို့ရှိရင်မှသူတို့ကလက်ထပ်ရတယ်ပြီးလို့ရှိရင်သူကဖခင်ထံကိုเนาะကျမတို့သူတို့သမီးတွေဖြစ်တဲ့ဒီယုံကြည်သူတွေအားလုံးကိုတစ်နှစ်ပြန်ခေါ်သွားမှာဖြစ်တယ်เนาะအဲ့ဒီမှာကျမတို့ကထာဝရနေရာမှာဖြစ်တယ်ဒါကြောင့်မလို့ကျမတို့ကဆိုလို့ရှိရင်အဲ့လိုသူတို့သားအတွက်ခင်ယေရှုကိုကျမတို့အ
Matthew 16:30 ma so yin lu mya to di lu da phit daw nga go apoe tu phit di ru so ja tani hu tabi daw do go me myan daw mu yi de
sepame. Shimbe shimo we duga, goro di crito di hudo, teshino mudo, pia, king, taro, pito mudi, who shall lay ee, sepame. Yeshugale, shimo, bayona, tindi mingla shi. Chamuga, tue dati, chow yaku, ten a popia dim ho, gongkimbo na shiro mudo, nakmiro di, popia dom the di. Timaso, the king shuku rang out, no? Nga lu da phit taw du ri ba byo le lu tu ko tu el lu rong byo bi me ke de no da mae shin pe ju ga ro nya phaya ta phit de lu byo ro da ga phaya ga pho pya la de no so lo chin na ga phaya ko rai ga tu ko lu da ni ne lut kha da phit de no da mae phit takin yesu ha so lo shin le ho phaya phit de no now bro yesu ho pat ka le sia byo tha ro no takin yesu ha 100% lu da 100% phaya phit de Yeshu at Piata Pitching Chow, let tomorrow I can issue Lakana tomorrow, so Pia Tanmia Gong Pia Gwen Yare. Now brought the can issue Loka Machida Chima Sushin to a 2 year the board of our Pite Kanzamuris or to Machigere, no? 2 year, not tea, time at Dubbin to a Pia kindly down when we are alone located, no? Not down located, not a say Cambo, Tessumbo, Ketimbo, no? Pet Piana Luria to Alon Go, the can issue, located up here. The Ram 100%. Son of God and son of man, no, Peter. Now, oh, my Tajamo Pia, darling, we are Peter. No, Pia, Lodan, Jamara's cow, not how much King Shulube. Now, but tomorrow we in Yinchet, though, a teta, not King Shulub, teta, but no, Erago Yashi, and Jamara, me, Josama, Peter, no, not Kua, the good shepherd, Namasakune. King Shua Sorosin, Toding Gound Lube, no, the chain loan, they that. And here she is, Janduria, the something be there, no, carque be there, not a car, a titpan lansans, count that, me she and Yari co op, a titpan lansans, see the bono, to a torio, Gilo Vecchamaro, let look be there, now Peroma lepim doau, shima let me lampia be there, the nature of she, Chimaru tenia, Engole, Pianco, Doma pit, no, the Jamulu count or Dudia by my chon to say, Setimasoe, Payong, Adi, Gondo Doding Lepi, Gondo Doding, the Doro Polunga, Mimi, that goes Sundai. Do that go Sunday down to Dore Chetelove, Jamaro, let Chetap Chiteno, the Jamro, Kishun and Nigaswa, name Soe, and the Annie, Jamaro, Gagwe Jingo Yame, Jamaro, Lampia Bime, no, Lo, I am, she there, Yongji, Sichas, and Jamaro, the Jamro. Say Puba means she was Tori Lube or not, is it a Tessin type quick Yashi Rapstelly, no? Not cool. Not to check our solution, the resurrection and the life. Shimbian Tamiao Chinney, Tessin Jim. Janje Paya, Yohan, Satin Sanga. Yeshu Gale, Nadi, Tamiao Chin Chang, Tessin Jin Chang Pi, Nago Yongji Do, Dudi, Taylon Dole, Shin Lame Yim. Can you show a last rule? That being she on, no, low step chima, low beer chima to pure as garb today, no? Can you no, etiquette to pay get a grid or here, my degree or they don't let she lay me so that check out solution. A means own people, not to care let the thing, no, high mass on a pity to go and let the tape jacket, no? Nabro, the Tamlo, can you show up in the brain, the pity, no, piano, loot, ooch, the name, I see the grid or volley. Jungi do dine to have bringing dip picket or not. The Jamlo, Jamaro solution, King Shukrin, Shimbian, Tamia, we wrote Tessiame. Jamaro, go yet, no, go check that, go, go the potayari, Nasurari, baby wrote King Shun, a duty I'm waging carme, not that solution, Pian and I'm whip, I'm will let can let Jamaro Piquin Yame. That good in ho, now they be in a Jamaro Yame, Tawaya, Tayam and me. Be a teacher, Marwa Yama Pieta, no, Tao Suru de. Not can not kua, number Saku, the true vine, no, Mandos Binavi. Ay, oh, Ching no one so, Sabiman, Namushi, through Jinus Abine, Jinus Vibono, Sabibi, Jinus Abibi, and a Luria side up Pietebo. Luria Sakabio, and a Jinus Abibi, and solution, a Thea Salu Macau, Miau, the Damlo, not the car, Palestine Luria. No, Ning that chine, wap your chin, sorry, Mata signal, disappearing with you such a. Damo, Yeshua, disgrab your suraga. Tua, Mandos, been never pite suraga. Tua, idila, muse, pite surale, solure. Now, Piatkin, a huge jet, but not good up your throat. Ti Palasang and Ying Janjin, wap your chin, but not a jet pite, kawa, you, Piercy boat, Piawazi boat.
no, to pite so raule, to solo tapite, no. Now, bro, Johann sang a mapadrugo, not shepaya on. Nadi is a bien webbing pie, they know the Kemia pichai, chindu the nga nighty, nadi le, to do nighty, to do the miaswa do tigo di dai, nanti guanin, they know the ebe mumia matanja, no. Piat kin. ตะลงตวาดิชิยันพญายื้อเจ็ดไตจมารุอัตตชินญิงโกยาชิมาဖြစ်တယ်เนาะตะลงตวาดิเชဆိုပြီးပြင်တဲ့အခိုင်းလို့ပေါ့เนาะဒါအဲ့ဒါဆိုရင်နှလုံးသားတွေကိုပြင်ဆင်ထားပြီးတော့ခံယူမှခရစ်တော်နဲ့အတူတူတဲ့အတ္တတာမျိုးเนาะ มาตูนิมเนวูဆိုရင်ဆိုလိုတာဟိုယင်းနဲ့ဆရာတို့ပြောဘူးလို့ပေါ့เนาะကိုဟိုနေပေါ့เนาะဗာဘီလီဗာဂျင်းတူတဲ့လူနေတဲ့ပေါင်းတဲ့ဆက်ဆံတာတွေအတင်းတော်မှာတက်တာတို့ကိုယ့်ဟာကိုယ်ကိုဒီဗိုရှင်အုံးဒီဗိုရှင်လောက်တာဓာရီယာခရစ်တော်နဲ့အတူနေခြင်းတွေပေါ့เนาะနောက်တစ်ခုကလိုက်အော့ဖ်သဘောလောကဤအလင်းနံပါတ် 20 ဖယောင်းပေါ်ဟာเนาะဂျွန်8:12ပေါ်ငါသည်ဤလောကဤအလင်းဖြစ်၏နောက်တစ်ခါမတ်သျူး5:14မှာတင်တို့သည်ဤလောကဤအလင်းဖြစ်ကြ၏တောင်ထိပ်၌တည်သောမြို့ကိုမခွင်နိုင်နဲ့เนาะရှင်ယောဟန်ခရစ်မှာယေရှုဟာဆိုလို့ရှိရင်လောကရဲ့အလင်းဆိုသူကဒီဗိုင်းလိုက်เนาะခုနပြောသလိုပဲဖယားတကိုးရှိတဲ့အလင်းเนาะဖယားရဲ့တကိုးရှိတဲ့အလင်းမျိုးရိုးရိုးအလင်းမဟုတ်ဘူးဒါမှမဟုတ် ဒါကြောင့်မို့တကိုးကြီးရဲ့အဲ့ဒီအလင်းအဖြစ်လူတွေကိုသူကအမှောင်ကိုရှင်းပေးပြီးတော့အေးဝံဂေလိတရားဖြစ်တဲ့ကယ်တင်ခြင်းတရားကိုသူကရရှိခဲ့တယ်နောက်တစ်ခါလူတွေကိုเนาะအမှောင်တွေကနေအလင်းဝိညာဉ်တွေကိုသေခြင်းမှာရှင်ပြန်ထမြောက်ခြင်းကိုသူကလုပ်ပေးခဲ့တာဖြစ်တယ်ဒါကြောင့်မို့လို့ယုံကြည်သူများဟာလည်းဒီအလင်းကိုသေဆောင်တဲ့သူတွေဖြစ်တဲ့သခင်ခရစ်တော်လက်ခံတဲ့ခါမှာသူတစ်ပါးကိုအလင်
I am. No, ngapi ibo no. Era Johann Schisch ngazashima payao. Yeshu gale ngamangan sodiga abien hamapimi ngapi ihu mendomu ye no. Era da Yeshu gorenga piora pa paeching tua soshin ngapi sure the boa solution no. Kumbo tu yet the boa tawa pia kumbo po piach dora pite. No tua tawa pichine amimia so not goshin pichinu. พอปะแก่ดาဖြစ်တယ်เนาะတမဟောင်းမှာလည်းဖျားသခင်ကလည်းလိုပဲပြောခဲ့တာရှိတယ်နောက်သူဟာဆိုအဲ့ချိန်မှာဘာသာရေးခေါင်းဆောင်များတိုက်ခိုက်ကိုခံနေရတဲ့အချိန်မှာပြောခဲ့တဲ့စကားဖြစ်တယ်เนาะသခင်ယေရှုကသူရဲ့ဖျားဖြစ်ခြင်းနဲ့သူနဲ့เนาะလူများရဲ့ထောက်ရအစဉ်ရှိတဲ့ဖျားဆိုတာကိုသူကကြီးညာလိုက်တာဖြစ်တယ်เนาะဒါကြောင့်မလို့သခင်ယေရှုကကျွန်တော်တို့ရဲ့အသက်တာမှာဆိုချိန်တိုင်းခါတိုင်းအမ
ဒီစကားသူဒီစကားဆိုလို့ရှင်သူဟိုဟာဝင်နေပေါ့နော်သူရေပေါ်မှာရှောက်လာတာတပည့်တွေကကြောက်တဲ့အချိန်မှာသူကပြောလိုက်တာလေမကြောက်ကြနဲ့ငါဖြစ်ဆိုတော့ကျွန်တော်တို့ကဘာမှဟိုကြောက်ချင်မလို့တော့ဘောနော်နောက်တစ်ခုနောက်ဆုံးကနှစ်ချက်ခုပဲကျွန်တော်အဖာနဲ့အမေကโอเคအဲ့မှာငါဖရာအောင်ငါဒီအလဖဖြစ်ဤဩမေဂါလည်းဖြစ်ဤဥဆုံးတော့သူနောက်ဆုံးတော့သူဖြစ်ဤစနစ်ဆုံးနဲ့ဖြစ်ဤနော် ဆိုတော့ဒီဂရိဘာသာစကားမှာဆိုရှင်အဲ့ဟာပထမဆုံးနဲ့နောက်ဆုံးစလုံးဖြစ်တယ်เนาะဖြာလေးကျမ်းမာကင်ရှုကသူ့ကိုယ်သူပထမနဲ့နောက်ဆုံးဖြစ်တယ်လို့သုံးကြိမ်တိုင်တိုင်ပြောခဲ့တယ်ဒါပေမဲ့အစနဲ့ဆုံးလို့ပြောရခြင်းနဲ့ကြောင့်ကထာဝရဖြစ်တယ်ဆိုလို့တော့ဘောနော်အဲ့တော့မှဘေးရာတွေကမှထာဝရမရှိဘူးဆိုလို့လေနောက်ဟေရှာကျမ်းမာလည်းဖျားသခင်အဲ့စကားကိုသုံးခဲ့တာရှိတယ်เนาะဒါကြော
ဒီနေ့ကျွန်တော်တို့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 ဒီနေ့ကျွန်တော်တို
ပုံပုံပေါ်ကြပါတော့နော်ကမ္မောပေါ်ထရိတ်ကိုခရစ်ဆာရှင်ဆရာလို့သဘောထားကြတယ်ဒါပေမဲ့သူဟာဆိုရှင်လူမှုရေးကိုကျင့်တရားဘာသာရေးဝိညာဉ်ရေးအားလုံးဘက်ဆောင်မှာသူဟာလုပ်ပေးခဲ့တာဖြစ်တယ်နော်ဘယ်သူမှမမှီနိုင်တဲ့ညံတဲ့သူဟာဟောပြောခြင်းတွေသင်ကြားခြင်းတွေကိုဟိုပြုလုပ်ပေးခဲ့ဒါမှမဟုတ်ယုံကြည်သူခရစ်ယာန်တွေဆိုရှင်တကယ်စစ်မှန်တဲ့အကြောင်းအရာဖြစ်တယ်နော်မှားယွင်း
ဒီနေ့ကျွန်မတို့ရဲ့အခွင့်အရေးတွေရရှိခဲ့တယ်။ဒါကြောင့်ခင်ယေရှုကိုအမြဲကျေးဇူးတင်အောင်နော်။အခုကအပိုင်းတစ်ပေါ်တယ်အပိုင်းနှစ်ကတော့ဒီလကုန်ကျွန်မဆက်ပြောပဲလीနော်။ကဲအားလုံးကိုကျေးဇူးတင်ပါတယ်။